ကျေကွေးခြင်းများရဲ့မိတီတဲ့ကျင်းစားတဲ့ချမ်းမြေဝုန်းနေနိုင်များချမ်းမှာဟုန်နေရဲ့ရေမောင်းလာတိုင်စားပြီးအမှုသားများကိုလမ်းမြောကြည့်နေနာကျင်စွာဩခေါ်နေမိတဲ့ဆုံးရဲ့ချိန်တွေကိုမတွေ့မီရဖို့ကျိုးစားရင်မကြရှုံးငယ်ဟိုတိုင်းများချမ်းမှာမင်းရဲ့တွေ့